မင်္ဂလာပါရှင်ဒီဒီနေ့မီဒီယာကွန်ရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့ဒီဒီနေ့ကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ Network Media Group ရဲ့ Podcast Link Chat တို့တရနာစနေတယ်လို့ဂျောင်းလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်လေးရပါတယ်။ကျွန်မကနင်းနူပါခုတင်ဆက်ပေးမယ့်တည်တင်းတွေကတော့စစ်ကောင်စီတပ်စစ်တောင်းထိုးလာတဲ့အတွက်ကမ္ဘလူမြို့နယ်ခြေကကျေးရွာပေါင်း၁၂ရွာကဒေတာခံပီတူ6000ကျော်ထွက်ပြေးတင်းရှောင်နေကြရပါတယ်။အေယောဂျီကျိုင်းမှာစစ်ကောင်စီကညီအမျိုးမျိုးနဲ့အင်အားစုဆောင်မှုတွေလှုပ်ဆောင်နေပါတယ်။အေယောဂျီကျိုင်းကပူတော်မြို့နယ်မှာတော့လူငယ်တယောက်ဟာတောင်ကြားချောင်းရေးစီမှုအတွင်မျိုးပါတေဆုံသွားတယ်လို့ဒေတာခံတွေကပြောပါတယ်။ကင်ယူတမဟာတုံညောင်လေးပင်ခရိုင်ရွှေကျင်စောတိမြူနီမှာစစ်ကောင်စီတပ်သားနှစ်ယောက်လက်နက်တွေနဲ့အတူအလင်းဝင်လာတယ်လို့ကင်ယူကပြောပါတယ်။တည်တင်းပေပုတ်ချက်ချင်းမှာတော့တူမီတနက်နဲ့စတင်ခဲ့တဲ့ညဦးတော်လရင်ဟာနင်းနေတာကာလအတွင်းခိမိလက်နက်တွေနဲ့တိုင်ရင်ပောင်ဘလောက်ကိုဖျက်ဆီးချနိုင်ပြီလဲ။ကျန်းရင်တာလက်နက်ကအဖွဲ့အစည်းတွေနဲ့ရောဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးအတွက်ဘလူညှိနှိုင်းမှုတွေကိုလှုပ်ဆောင်နေပြီလဲဆိုတဲ့တည်တင်းပေပုတ်ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျမနဲ့အတူကိုစိုးပေးရတက်ဆက်ပေးတော့မှာပါရှင်။စကိုင်းတိုင်းကမ်ပလူမျိုးနဲ့ထန်းကုန်းတိုက်နယ်ထဲကကျေးရွာဆက်နေရမှာရှိတဲ့ဒေသခံပြည်သူ6000ကျော်ဟာစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်ထွက်ပြေးတင်းရှောင်နေရတယ်လို့ကျွန်းလာတက်ကြွလှုပ်ရှားသူများအဖွဲ့တာဝန်ရှိသူကပြောပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့မနေ့6နိုင်ချင်းကစစ်ကောင်စီတပ်ရဲ့ချင်းမြတက်ရင်36တင်းနဲ့ပြူစောတိအဖွဲ့တို့ဟာအင်အားတရာခန့်နဲ့စစ်ကြောင်းထိုးလာတဲ့အတွက်ဒေသခံ6000ကျော်ထွက်ပြေးတင်းရှောင်ခဲ့ရတယ်လို့ဆိုပါတယ်စစ်ကောင်စီတပ်နဲ့ပြူစောတိအင်အားတရာခန့်ပါတဲ့စစ်ကြောင်းဟာကမ်ပလူခရိုင်ထန်းကုန်းတိုက်နယ်အတွင်းမှာရှိတဲ့တောက်တီကုံကျေးရွာကိုမီးရှို့ခဲ့တဲ့စစ်ကြောင်းဖြစ်ပြီးစက်တင်ဘာလ10ရက်နေ့မနေ့10နိုင်ခွဲအချိန်ခန့်မှာတော့ကိုမျိုးကျေးရွာကိုမီးရှို့ဖျက်ဆီးခဲ့ပါတယ်အဲ့ဒီစစ်ကြောင်းဟာတောက်တီကုံရွာညောင်စင်ကြီးရွာတူဘိုကိုမျိုးဖလန်ချိုင်တည့်ခေါင်းမင်းကုံကစူပုံကုံဘိုတဲကုံဘိုကုံပေလယ်နဲ့900ဆတဲ့ကျေးရွာတွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးတင်းရှောင်နေရတယ်လို့ကျွန်းလာတက်ကြွလှုပ်ရှားသူများအဖွဲ့ကထုတ်ပြန်ထားပါတယ်။အနောက်တောင်ပိုင်းစစ်ဌာနချုပ်လက်အောက်ခံအေယာဝတီတိုင်းစစ်ကောင်စီကညအမျိုးမျိုးနဲ့စီအံဖြစ်တင်းနေတယ်လို့ဒေတာတွင်းရှိအုပ်ချုပ်ရေးအဖွဲ့တွေနဲ့နေဆက်သူတွေကပြောပါတယ်။မိပါမေပရာဟိတဂီဟာနဲ့လမ်းပေါ်မှာလေလွင်သွားလာနေတဲ့လူငယ်တွေကိုစစ်တပ်ရဲ့အတင်းအကျပ်ဝင်ခိုင်းတာရက်ွက်ချေးရွာတွေမှာပြူစောတိပြည်သူစစ်အဖွဲ့တွေဖွဲ့စည်းပြီးလက်နက်သက်ဆင်ပေးကအင်အားဖြစ်တင်းနေတယ်လို့လည်းဆိုပါတယ်။ကြာပြင်စစ်တင်ဘာလာပထမပတ်အတွင်းကအရက်ပက်နေပဲဌာနဆိုင်ရာဝန်ထမ်းတွေကိုစစ်တင်ကြံတက်ပြီးစစ်မှုချမ်းပါမယ်လို့ဝန်ခံလက်မှတ်ထိုးခိုင်းထားတယ်လို့လည်းပြောပါတယ်။ပြီးခဲ့တဲ့ဇွန်လလနောက်ဆုံးအပတ်ကနေစတင်ပြီးစက်တင်ဘာလ3ပတ်အထိစစ်ကြောင်းကြီး9ကြောင်းအတွင်းနဲ့လေအယောက်ကြီးကျိုင်းအတွင်းကမြို့နယ်အသီးသီးမှာစီယုံစုစီချင်းတွေကိုလည်းလုခဲ့သေးတယ်လို့ဆိုပါတယ်။စစ်ကြောင်းကြီး9ကြောင်းကနေပါလာတဲ့စစ်တေသမှုနဲ့ဌာနဆိုင်ရာအရာရှိတွေကအုပ်ချုပ်ရေး၊လုံခြုံရေး၊စီးပွားရေး၊လူမှုရေး၊ကျန်းမာရေးကိစ္စတွေကိုရှင်းလင်းပြောကြားပြီးတဲ့နောက် CRPH, NUG နဲ့ PDF တွေကိုလက်မခံဖို့မဆက်သွယ်ကြဖို့နဲ့တည်င်းရခရင်တည်င်းပေးကြဖို့လည်းပြောကြားခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်ပြီးခဲ့တဲ့ဇွန်လလနဲ့အောက်တိုဘာလချင်းမှလည်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်အပါအဝင်တချို့တိုင်းနဲ့ပြည်နယ်ရှိအရက်ဘက်ဌာနဆိုင်ရာဝန်ထမ်းတွေကိုစစ်တင်တန်းတယောက်ဖို့နဲ့စီရေတာဝန်ထမ်းဆောင်ဖို့စီရင်ကောက်တာတွေအပြင်စစ်ကြောင်း၅ကြောင်းအတွင်နဲ့အင်အားစုစည်းစည်းရုံးကြတွေကိုလုပ်ခဲ့ကြပါတယ် AR တိုင်းကပုတော်မျိုးနဲ့ငရုတ်ကောင်ကန်းချင်မျိုးခန့်လူငယ်တယောက်ဟာတောင်ကြချောင်းရေစီးတွင်မျောပါတည်ဆုံသွားတယ်လို့ဒေသခံတွေကပြောပါတယ်ငရုတ်ကောင်မျိုးတင်းချောင်းချေးရွာအုပ်စုရောင်ရင်ကျွရမှာနေထိုင်တဲ့အသက်30အရွယ်ကိုနေမျိုးထုံးဆိုသူဟာတောင်ကြချောင်းရုတ်တရက်စီးဆင်းလာရာကနေရေစီးတဲ့မျောပါပြီးတည်ဆုံသွားတယ်လို့ဒေသခံတွေကဆိုပါတယ်စက်တင်ဘာလ9ရက်နေ့ကတောင်ကြချောင်းရေရုတ်တရက်စီးဆင်းလာရာကနေရေစီးနဲ့အတူမျောပါတည်ဆုံသွားတာဖြစ်ပြီးစက်တင်ဘာလ10ရက်နေ့မှာရုတ်လောင်းကိုရှာဖွေတွေ့ရှိခဲ့တယ်လို့ပြောပါတယ်ရောင်ရင်ကျွရအတွင်းတောင်ကြချောင်းရေစီးဝင်လာတာကြောင့်နေတလုံးနဲ့ပရိဘောဂအုံဆောင်တွေဆန်နဲ့မိဖို့ကြောင့်သောစားတော့ကုံတွေချောင်းရည်စည်းတွေမျောပါဆုံရှုံသွားခဲ့တယ်လို့အုတ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။တောင်ကျချောင်းရည်စည်းတွေမျောပါသွားတဲ့အင်္ဂါမိသားစုဝင်တွေကတော့အသက်အန္တရာယ်နဲ့ထိခိုက်ဒဏ်ရာရရှိမှုမရှိပေမဲ့လည်း
ဦးမဲအိမ်မဲဖြစ်ကဆွေမျိုးတွေစီမှာယာယီခိုးလုံနေကြတယ်လို့ဤဆက်သူတွေကပြောပါတယ်။တင်းချောင်းကျေးရွာအုပ်စုဝင်တခြားကျေးရွာတွေဟာငပုတော်မြို့နယ်အတွင်းကရခိုင်ရုံးမတောင်ဆွဲတောင်ချေရှိကျေးရွာတွေဖြစ်ပြီးမိုးရသည့်ကာလမှာဆိုရင်တောင်ကြီးစီစင်းတဲ့အတွက်ရေကြီးရေလျှံမှုမကြာခဏဖြစ်ပွားပြီးနေအများပြားရင်းနှစ်တာလူသေဆုံးတာတွေဖြစ်ခဲ့ဘူးတယ်လို့ဒေသခံတွေကဆိုပါတယ်။ကရင်မျိုးသားစီယုံကင်ယူတမဟာတုံညောင်လေးပင်ခိုင်ရွှေကျင်စောတိမျိုးနေမှာစစ်ကောင်စီတပ်သားနှစ်ယောက်လက်နက်တွေနဲ့အတူအလင်းဝင်လာတွေတို့ကင်ယူကပြောပါရယ်ကင်ယူတန်လက်နက်တွေနဲ့အလင်းဝင်တာတူတွေကတော့ခမရ350ကတပ်သားမောင်တပ်သားနဲ့မောင်ဖြိုးကိုကိုတို့ဖြစ်ပြီးသူတို့နဲ့အတူ MA1 တလက် MA2 တလက်နဲ့ဂျီနီယာ38တောင်းပါယူဆောင်လာခဲ့တယ်လို့ကင်ယူကစတင်ပါလာ14ရက်မှာထုတ်ပြန်ချပါရယ်သူတို့နေရာဟာကင်ယူတမဟာတုံရွှေကျင်စောတိမျိုးနေချင်းမှာရှိတဲ့စစ်ကောင်စီရဲ့တန်စိတ်သက်စခန်းကတပ်သားတွေဖြစ်တယ်လို့ပြောပါတယ်။အလင်းဝင်လာတဲ့စစ်ကောင်စီတပ်သားနှစ်ယောက်ကိုကင်ယူညောင်လေးပင်ခရိုင်တာဝန်ရှိသူကတစ်ယောက်ကိုစက်သိန်း40ခန်းထောက်ပံ့ငွေပေးအပ်ခဲ့တယ်လို့ဆိုပါတယ်။အခုတော့တင်ပေးဖို့ချက်ကိုကြားကြရမှာပါ။ကျမီးတန်တန်နဲ့စတင်ခဲ့တဲ့နူအတော်လိုင်းဟာနနစ်တာကာလအတွင်းခိမိလက်နက်တွေနဲ့တိုင်ရင်ပေါင်များစွာကိုဖျက်ဆီးချနိုင်တဲ့အပြင်တိုင်ရင်သားလက်နက်ကအဖွဲ့အစည်းတွေနဲ့ဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးအတွက်ညှိနှိုင်းမှုတွေကိုလှုံ့ဆော်နေပြီလို့ NUG ရဲ့တမတဂျူဝါလီရှိလာကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့ကိုစိုးပွေးဟတင်ဆက်ချပါရရှင်။ပြည်သူ့ခုခံတော်လှန်စစ်ကြေညာခြင်းနှစ်နှစ်ပြည့်နိုင်ငံတော်အခြေပြမိန့်ခွန်းမှာ NUG ရဲ့တမတကခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကိုဒေသကျေးရွာကကွယ်ရဲအတွက်လက်လုတ်သူမီးတနတ်များဖြင့်စတင်ခဲ့ပေမဲ့အခုချိန်မှာတော့မဟာဗျူဟာကြကြတရင်တပ်ဖွဲ့တွေဖွဲ့စည်းထားနိုင်တဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်။စနစ်တကျဖွဲ့စည်းထားတဲ့တရင်တပ်ဖွဲ့တွေဟာမောင်းပြတနတ်ကိုက်ပြီးအချမ်းဖက်စစ်တပ်ကိုတွန်းလှန်တိုက်ခိုက်လာနိုင်ပြီဖြစ်ပါတယ်။စစ်တရသုံးခုမှာပြည်သူကကွယ်ရဲတပ်ဖွဲ့တရင်ပေါင်း300ကျော်ဖွဲ့စည်းထားနိုင်ပြီးတိုင်းဒါလနဲ့ကဲတော်လညေမဟာမိတ်အင်အားစုများနဲ့အတူလက်တွဲကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ပေါက်ရဲ့အတွက်တပ်ပွဲဝင်တဲ့ရှိပါတယ်မိမိတို့စုမှုနေမင်းတွေမှာအုတ်ချုပ်ရဲ့တရားစင်ရဲ့လူထုဝန်ဆောင်မှုစတဲ့ကန္တတွေကိုလည်းစနစ်တကျဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်ဒါအပြင်စစ်ပွဲရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့အတွက်လက်နဲ့ခရမ်းတွေကိုကိုယ်တိုင်ထုတ်လုပ်လာတာကလည်းတော်လန်ရေးအတွက်အရေးပါတဲ့အလှည့်ပြောင်းတစ်ခုဖြစ်တယ်လို့စစ်ရေးအရာအောင်မြင်မှုတွေဟာလည်းတစတဲ့တစပုံမှုရရှိလာနေတယ်လို့ NUG ယာယီသမ္မတကပြောပါတယ်။တိုက်ပွဲတွေကိုနေရာဒေသအစုံဖော်ဆောင်လာနိုင်တယ်လို့နေပြည်တော်အထိပါစစ်ရေးအရာချင်းချောက်လာနိုင်တဲ့အတွက်လက်ရှိနေပြည်တော်မှာရှိနေတဲ့စစ်ကောင်းဆောင်တွေအတွက်လုံခြုံမှုမရှိတော့ဘူးလို့ဆိုပါတယ်။နေပြည်တော်စိုးမိုးမှုတွေနဲ့တိုက်ပွဲတွေကိုဖော်ဆောင်နေတဲ့အခြားတစ်ဖက်မှာတနိုင်ငံလုံးကတောင်းတနေတဲ့ကိုပိုင်ပြတ်ဒန်ခွင့်ကိုချမန်ကိုဖန်တီခွင့်ဒန်းသူရင်နဲ့လွတ်လပ်ခွင့်တွေရှိတဲ့ဖက်ဒရယ်နဲ့ဒီမိုကရေစီပြည်ထောင်စုကိုတည်ဆောက်နိုင်ဖို့အတွက်သက်ဆိုင်ရာတော်လှန်ရေးအင်အားစုတွေနဲ့ညှိနှိုင်းဆွေးနွေးမှုတွေကိုလှုပ်ဆောင်နေတယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကဆိုပါတယ်လက်ရှိအချိန်မှာတိုင်းဒါလက်နက်ကိုင်မဟာမိတ်အင်အားစုများနဲ့အမျိုးသားညီညွတ်ရေးအစိုးရကြားမှာစစ်ရေးနိုင်ငံရေးအရာလက်တွဲပူးပေါင်းဆောင်ရွက်မှုဗန္ဒာငွေမျှဝေသုံးစွဲမှုစသဖြင့်စုစည်းညီညွတ်မှုနားလည်ယုံကြည်မှုတွင်နဲ့လက်တွဲဆောင်ရွက်မှုတွေအရှင်ရနေပါပြီ။တိုင်းဒါတော်လန်ရေလက်နဲ့ကဲဖွဲ့စည်းများနဲ့တော်လန်ရေအင်အားစုများကြားအန္တာကတ်ဖက်ဒရယ်ဒီမိုကရေစီတည်ဆောက်ရေးအတွက်ကြေကြေလေးလေးဆွေးနွေးနေကြပြီဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလို2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့ပါတယ်။ဒါအပြင်ပြည်သူ့ကာကွယ်ရေးတပ် PDF တွေကိုလည်းတယ်ဝင်ဖွဲ့စည်းကြောင်းကြေညာခဲ့ပါတယ်။ဒီနေ့တည်င်းစီစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်။တင်းဒါဒေတာတွေထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရဲ့ဝိုင်းကြော်ကြားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။